मिंगला ने ने खेमा छे निबिरो मोले वदा ने जला बिरा ညွှန် जा मुसी दाना मा 2020 ने दिसमाला 20 ये ने मने 9 नाय छिन ठो ब्यने मोले वदा तरे म्या को टिन ब्या बा मे छिन दिगे ने मने 6 नाय ख्वे छिन टाइ ठ्वा या छि गे रे अनै सों मु छिन म्या गा रो निबिरो मा 19 डिग्री सेंटीग्रेड 63 डिग्री फारेनहाइट यांगो म्यो मा 22 डिग्री सेंटीग्रेड 82 डिग्री फारेनहाइट ने မန္တလေးမြို့မှာ16ဒီဂရီစင်တီဂရိတ်62ဒီဂရီဖာရင်ဟိုက်တို့ဖြစ်ကြပါတယ်။ဒီကနေ့မနက်6နာရီခွဲချိန်မိုးလေဝသဂြိုလ်မှာဖန်ရွက်ရှိတဲ့ပုံအရမင်္ဂလာပင်လယ်အော်တောင်ပိုင်းမှာတိမ်အထက်တမတိမ်ထူထပ်နေပြီ။ကပလီပင်လယ်ပြင်နဲ့ကျန်မင်္ဂလာပင်လယ်အော်တို့မှာတိမ်ရနေငယ်ဖြစ်ထွန်းနေပါတယ်။မြန်မာနိုင်ငံပေါ်မှာကတော့မြန်မာနိုင်ငံတောင်ပိုင်းစွန်းနေတဲ့နေရာတွေမှာတိမ်ရနေငယ်မှာတိမ်အထင်တင်ဖြစ်ထွန်းနေပြီ။ကျန်နေတဲ့နေရာမှာတိမ်ကင်းဆန်တလောက်ရှိနေတာကိုတွေ့ရပါတယ်။အခုတွေ့မြင်နေရတဲ့တိမ်လိုက်ကတော့တောင်တရုတ်ပင်လယ်မြေမှာဖြစ်ပေါ်နေတဲ့အပူပိုင်းမုန်တိုင်းငယ်ကြောင့်ပဲဖြစ်ပါတယ်။အဆိုပါအပူပိုင်းမုန်တိုင်းငယ်ဟာအနောက်နောက်မြောက်ဘက်သို့ရွေ့လျားလျက်ရှိပါတယ်။ဘင်္ဂလားပင်လယ်အော်အခြေအနေကတော့ဘင်္ဂလားပင်လယ်အော်တောင်ပိုင်းမှာတည်ရင်တဲ့နမတိမ်ထူထပ်နေပြီ။ကပလီပင်လယ်ပြင်နဲ့ကျန်ဘင်္ဂလားပင်လယ်အော်တို့မှာတည်ရင်တဲ့ငယ်ဖြစ်ထွန်းနေပါတယ်။မြန်မာပင်လယ်ပြင်မှာလှိုင်းတင်တင်ရှိပါမယ်။လှိုင်းမြင့်မှာမြမဂိမ်ရန်တချောင်းနဲ့ကမ်းလွန်ပင်လယ်ပြင်တို့မှာ၅ပေမှာ9ပေကန်ရှိနိုင်ပါတယ်။ဒီကနေ့ညနေတည်းခက်မှန်းချက်များမှာကချင်ပြည်နယ်စကိုင်းတိုင်းဒေသကြီးအထက်ပိုင်းချင်းပြည်နယ်ရခိုင်ပြည်နယ်အေရီတိုင်းဒေသကြီးရန်ကုန်တိုင်းဒေသကြီးပဲခူးတိုင်းဒေသကြီးရှမ်းပြည်နယ်ကယားပြည်နယ်ကရင်ပြည်နယ်မွန်ပြည်နယ်နဲ့တနင်္သာရိုင်တိုင်းဒေသကြီးတို့မှာတည်ရင်တင်ဖြစ်ထွန်းပြီးစကိုင်းတိုင်းဒေသကြီးအောက်ပိုင်းမကွေးတိုင်းဒေသကြီးမန္တလေးတိုင်းဒေသကြီးနဲ့နေပြည်တော်တို့မှာအများဖြင့်တာယာပါမယ်။နေပြည်တော်နဲ့ဤတို့ဝိုက်အတွက်ဒီကနေ့ညနေအထိမိုးလေဝသအခြေအနေခန့်မှန်းချက်မှာတာယာပါမယ်။အမြင့်ဆုံးခုချိန်မှာ32ဒီဂရီစင်တီဂရိတ်60ဒီဂရီဖာရင်ဟိုက်ရှိနိုင်ပါတယ်။ရန်ကုန်မြို့နယ်ဤတို့ဝိုက်အတွက်ဒီကနေ့ညနေအထိမိုးလေဝသအခြေအနေခန့်မှန်းချက်မှာအများဖြင့်တာယာပါမယ်။အမြင့်ဆုံးခုချိန်မှာ33ဒီဂရီစင်တီဂရိတ်68ဒီဂရီဖာရင်ဟိုက်ရှိနိုင်ပါတယ်။မန္တလေးမြို့နယ်ဤတော်ရီတို့ဒီကနေ့ညနေအထိမိုးလေဝသအခြေအနေခန့်မှန်းချက်မှာတာယာပါမယ်။အမြင့်ဆုံးမူချိန်မှာ38ဒီဂရီစင်တီဂရိတ်88ဒီဂရီဖာရင်ဟိုက်ရှိနိုင်ပါတယ်။နောက်နေ့အတွက်ခန့်မှန်းချက်အနေနဲ့ကတော့တပြီလုံးမှာအများဖြင့်တာယာပါမယ်။အခုတင်ပြခဲ့တာကတော့ဒီကနေ့မနက်9နာရီချိန်ထုတ်ပြန်တဲ့မိုးလေဝသသတင်းများပဲဖြစ်ပါတယ်။ကိုယ်စိတ်နှစ်ဖြာစမ်းမချမ်းသာကြပါစေရှင်။